ဘုရင်တံဘောဓိသံဃာရိနိဗ္ဗာန်ဝတ္တသာတိယံယံသာတိစေနာတဝကိမသတ္တံဝိဝဇ္ဇိထေရသသာရိဗုဒ္ဓံသာလောကနာဒေနာပါတိတံကမ္ပတာယိမတိသံပရိတံတံဗနာမယေဘောဓိသံဃာရိသဗ္ဗညုတညာနောယသောအူထောက်ကူဘောအမြငါဘာသောမဟာပရိစာက30 ဘုရင်တံမနစ်မနစ်မဆုတ်ဗုဒ္ဓင်ကုထုံးနှလုံးသွဲယူဖြစ်ခြင်းတော်မူတတ်သောဝိတ္တသာတိယံသင်္ဃာမိလာရှင်ဝါဝါနှင့်မင်းပြရောင်ဆုံးတောင်းဝန်ကြီးဝတ်ညီမညွတ်ပဲခြေဝန်သရံလုံးပန်းကြီးညွတ်သောငုံညွနိုင်နိဗ္ဗာန်တံသံယေတံတေဆွဲယူဖြစ်တော်မူတတ်သောမဟာတကံပါရမီယဉ်ကျေးဥပ္ပုစုတောင်းသောလောကဖုံးကျွယ်လုံးငုံစငယ်ကို ရသကျင်းသစ္စာအတွက်လက်ကားယူအပ်သောဝတ္တသုပရိတ္တောမြတ်ဤသေးစေနာတကိုရှိသောအနုဘောကြောင့်ဒါဝကေတောလုံးတောင်လုံးဟုန်ကြီးလောင်လာသောတောမီကြီးသည်ဝုဝဇ္ဇီကလုံးတကိုနဂါလျို့သို့မတူးနိုင်ခြင်းဝေယာကကွန်းလေ၏ထေရသသာရိပုတ္တသာသာရိပုတ္တရာမြည်တော်သာသာမဟာပိညဝမတိမောအာ လောကနာဒေနလူသုံးပါးကိုကုသမိကိုရာစိန်ရပယမြတ်စွာသည်ဘာတိတံရွှေနှုတ်လက်ကျူဟောကြားတော်မူသောကမ္ပဋ္ဌာယိအန္တရကထက်လျက်ထက်လျက်ကျင်းကျင်းဆက်၍ပြတ်ပစေကတက်နေဝါကဲ့သို့သကပါလုံးမမြဲတီထသောမာတိသံတလောကလုံးဟုံဟုံလောင်မြိုင်မိခြင်းတိုက်အောင်ညဲ့အိမ်မမူအကြံယူတော်လဲဆံမြူချံ၍ လောင်းတော်မူသည့်မြေအနိပါမိမပွားနိုင်သည်ဖြင့်ကြီးမားသောတကူရှိပေတသောဓမ္မရိတံတို့သစ္စာအထွတ်လက်ခံရသောဝတ္တသုခောမပရိတောမြတ်ကိုဧတရင်သုံးဘက်သမဲကဘောင်းကူတော်ကောင်းတို့မယံမာတို့သည်ပနာမအနှက်တကာအခရာပြီးဆုံးရပကြပါကုန်အားအာတိလောကေသီလကုဏသစ္စံသောစေဟနှုတ်ရေ ေနသစ္စေနာကာမိသစ္စာကိရိယာမနုတ္တရံအာဝဇ္ဇတုအဓမ္မဗလံတိတဝါပုဗ္ဗကေသိနေသစ္စာဗလမဝဇ္ဇာယသစ္စာကိရိယာမကာသံအန္တိပကအပဒနာသံတိပါဒာအဝန္စနမန္တာပိဒါသနေကန္တာဇာတဝေဒပတိကမငါသစ္စေကတိမေရှုံးမဟာပိသလိတောတိခိဝိဇ္ဇေတိသောလသာကိရိသနိဥရကံပတ္တဝါယထာတိခိ ရစ္စေနာမေသမောနာတိအေသာမေသစ္စာပါရမီလောကီလောက၌သီလကုဏလောကီလောကုသဘောဟုတ်တိုင်းအာထုကြီးမြလွန်တီးပသောသီလဤကျေစုသီလကောင်သစ္စံပရိယေမြညိတွဲမဖက်ရှက်သည်ကြောက်သည်တမီမဆံဒုံမကြံမဲဖြောင့်မှန်စွာဆိုခြင်းသီလကောင် သောစေယံကြည်လေသာဟုလင်းမြူမဝင်ပဲဖြူစင်ကောင်းမြတ်သောစိတ်သီလကောင်အနုတ္တရာကရုဏာနှင့်မေတ္တာတရားချေတနာခြင်းသီလကောင်အတ္တိရှိမရိပိငါ၌လျံသစ္စာချင်းဖြောင့်မှန်စွာဆိုသောသစ္စာစကားသည်အတ္တိရှိဒေနသစ္စေနာထုသစ္စာစကားဖြင့်အနုတ္တရာမှာထုအချွန်သာလုံမြင့်မြတ်သောသစ္စာကရိယာမထောက်မယွန်းချောင်စင်မံကံသောဝစီသစ္စာမှု ကာသာမိနာပြုဝေအံဣတိဤသို့အဝိဇ္ဇတဝပညာတော်ဖြင့်ညုံညုံမြင်းမြင်းကြံစင်ခြင်း၍ပုပ္ပကေစီနေလက်မွန်ရှေးပြပွန်တွင်ကြွသွားတော်မူကုန်၏သောငါမောင်းအောင်မြင်ဖျားရှင်တို့ကိုတရိတ်တော်ဝတည်ရေးလင်းစိတ်စေစေမြေကြံအောင်၏သစ္စာပလံဟုတ်ပြီကိုသာဆိုအပ်စွာသောသစ္စာစကားစွမ်းပကားကိုအဝိဇ္ဇာယတကယ်တခုသဟေပြု၍ ဒေသကိရိယာမထောင်မယွန်းချောင်စင်မံကံတော်ဝစီသစ္စာမှုကိုအာနာပြသည်အာကာသိငုံချစ်စင်းကလူအင်ပြည့်စေပြုဟုခဲ့လေသည်ဇာတဝေရာတောလုံးတောင်လုံးလောင်ဟုံးဟုံးနှင့်ချုံမြုံချက်စီအိုတော်မိမင်းသာ၏ပက္ခာတောင်တို့သည်တန်တိအများဓမ္မတာရှိခဲ့ပါကုန်၏ အပါဒနာနုငယ်နုနယ်ကွေးလေးငယ်လာသေး၍မွေးတောင်မဆုံးဘေးလွယုံမြ
ลีหงชับชับมะกัดที่ไหนมาเปียนไหนแก่จีเมงาอีปาดาชีรุติอาวนสนานุเนลาเดเบยังเวอองยีกาลวากามะตวาดาแก่เมงาอีมาดาปิดาสะมีเกณฑ์ปะเกณฑ์เจตุชินโตดีลีเนกันดาโกมะชีกามีมาโซตามะโตหุนังโมกุงเชงะโกจีเว ชิกขิงจะเลยมะแง่กวนไหนเมยะตะปะมามะแง่กวนไหนเมยะตะเมเอตะเปจังตั่วจี้ติ่งช่างยะเลกงีดุนตินโตมีติปะติกะมะงะณียะกุยีตะพยังยังมะจ้วนหลองเมลั่นช่างติ่งกาเผ่ลวยบาลุอิติอิตุเมช่างหลองโตตะนิงมางุมินิติเสหุมะไนนาสุวะโตติสาโกกะติจุอะติชิโตตะหะติสามุโก အောင်စုဤလျက်ပြုသည်နှင့်တပြိုင်နှင့်သာလင်မဟာပိသလိတော်တဖုန်ဖုန်လင်ဟုန်ဟုန်မိပွားမစီတနှင့်အောင်ကြည့်မှာသောအလျံရှိသောတိကေအောင်ကြောင်းကြောင်းရကုန်ကြောင်းကိုကုံလုံးချက်စီတော်မြည်ကြည့်သည်သောလသကရိတာနိတစေချောက်ခင်ပေစာတွန်းဟုသောငုံငင်းစံနေတော်ရမြည်တို့ကိုဝဇေတိတစ္ဆာတော်မြတ်အဋ္ဌိပါကြောင့် မကမချင်းဝေရာကကွန်းလေသိခိမိတိဥရကံပင်လေခကြီးရေပြင်းကြီးတို့ပတ္တဝါရောက်သည်ရှိတော့နိဗ္ဗာယတိယတာမိဟုံယုတ်သိမ့်ချုပ်ချုပ်ငိမ့်ငဲ့သူတတတာထို့အတုနိဗ္ဗာယတိမိဟုံယုတ်သိမ့်ချုပ်ချုပ်ငိမ့်ငဲ့လေသည်သာရိပုတ္တဓမ္မသေနာပတိယာဓုရှိတဲ့သာရိပုတ္တရာမိသာထင်ရှားဥစ္စတာ မင်းငါဖရာဤသစ္စနာသစ္စာနှင့်သမောတူသောတရားဒီနတ်တိမရှိဧသာဤဒီကမင်းငါဖရာဤသစ္စာပါရမီမပိုးမလိုဟုတ်တိုင်းကိုလင်းဆိုအပ်သောသစ္စာပါရမီတော်ဒီဝတ္တပရိတံလောင်းတော်ငုံသစ္စာတော်သုံးချက်တကဘာလုံးဒီအရှိမြတ်တော်တကိုရောင်လွတ်ပေသော ဝတ္တသုပရိတ္တောတိနေတိတံဤတွင်၍လောက်အပြည့်ရောက်ခဲ့လေပြီဝတ္တသုနိဂုံးကျုပ်အာတိသလင်္ကာအဂိဝုရဒေသကြည်မြမိဘေသင်္ကရေနှင့်မင်းတို့သခုံမုံတာဘေးရံများတဲ့အာလုံးအာလုံးထုံကိုညက်ကြည်ပြည့်စည်စေ၍ ရေပုံပိုင်းနုံကမုံနေကွန်းအိအင်္ဂါတာယရိယာစီမံတန်သေးပဒတတုထာ၍မိဒမိချိုနိထိုထိုးဖြင့်မိကိုဟန့်စီမိနှင့်ပစ္စည်းဖြင့်နိညာစိုက်ကံတရိုက်ကိုထိုက်လျောက်ရာပေထုံမိဘေမှလွေရေလွေရာလွကြောင်းရှာလိ သမာပတ္တိဖုံးရှိပုဂ္ဂိုလ်ဝိဇာတို့အလိုရှိလင်လွတ်ကြောင်းတင်ဤသာမင်ညာကလောင်းသားများတိုင်းအာကြီးတောက်လောင်းဘေးရပောင်းမှမိဆောင်မိကွန်းမိကင်းရမြေမရှိလေကဲဝိသေသမာတပြမတိုင်းသက်ကွာကတိတသိမ့်ကြီးလုံး ကိင္သေးစုပွက်ကဘာပြက်တို့ဒါဝကိကြီးလောင်တော်မီကိုရှိရဖုံးကျွယ်ငုံတငယ်သည်ဆေပါရမီလာဝတိနှင့်အညီအာသံတိုက်ပိတ်မံကတန်တိပက္ခာမင်္ဂထာကိုမြန်စွာတွတ်တွတ်သံဝါလွှတ်၍ရွတ်လင်ရွချင်းမင်းပယ်စက်ချတလျဝွန်ကျင်ကြီးတပင်၌ ရေရင်စီကမူကြီးရွာသို့ကဘာပလုံးထုံးတွင်ရအောင်မိမလောင်ပဲမိရှောင်းမိကွန်းမိငင်းခြင်းကြောင့်ငုံငင်းကိန်းဝတ်စံတော်ရကိုကပတ်သာယီနိဒံချီဤသို့ဂုံတို့ဤကျေစုကိုစူးစူးနဲ့လေးမျောစိတ်သေး၍ မိဘလူအောင်ကြံဆောင်လူသူများဘိုလ်လူတို့မူနေတည်းနေမန်းလမ်းမန်းကျန်ကံတို့တွင်လွန်တင်းမြင်လျက်ရှင်ကောင်းတွေ့ကားချင်းချရာကိုမရှာလေသင့်သို့ဖြစ်ချင်းကြောင့်ရှင်ပင်ဇဟောင်းတလုံးဖို့တို့ဝတ္တသုတ်ကိုပုတ်လီညီမြနှုတ်ပြီးသနှင့်
วีละตระณกงกูลุงจုံ၍ยုံยုံ၍จาสีกงโล